အားလုံးပဲမင်္ဂလာပါကျောင်းဒီနေ့မှာပေါ့နော် Realme C3 လေးပေါ့နော်ဟုတ်ပြီဒီလုံးကိုကျွန်တော် Realme C3 ကိုဘယ်လိုသိတာလဲဆိုရင်ကျွန်တော်ဘက်ဒီအောက်သင်းကောင်းဒီလုံးလေးကိုကျွန်တော်လဲလိုက်သေးတယ်အောက်သင်းကောင်းလဲတော့ကျွန်တော်ဘက်ထရီလေးမှာတော့သူ့ရဲ့ model လေးကိုကျွန်တော်တစ်ချက်ရိုက်ကြည့်လဲခါကြတော့ကျွန်တော်တို့ဒီ Realme C3 ဆိုပြီးတော့ကျွန်တော်သိလိုက်ရတယ်ဟုတ်ပြီဒီ Realme C3 ရေးကိုဆိုရင်ကျွန်တော်တို့เนาะသူ့ရဲ့ information တွေကိုကျွန်တော်တို့ Google ထဲမှာတစ်ချက်လောက်ရိုက်ကြည့်တယ်ရိုက်ကြည့်ပြပေးမယ်ပေါ့နော်ရိုက်ကြည့်မယ်သူ့ရဲ့အချက်လက်တွေပါရှိမလဲเนาะဒီ user log လေးဖြည့်ဖို့တော့ပေါ့နော်ကျွန်တော်ဘယ်လိုဖြည့်ရမလဲဆိုတာကိုကျွန်တော်ဒီ video ထဲမှာဒီစိအကုန်လုံးပြပြသွားပေးမှာဖြစ်ပါတယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့เนาะ computer screen ထဲမှာကျွန်တော်တို့စပြီးတော့ကောလုံးလောက်လိုက်အောင်เนาะဟုတ်ပြီเนาะအဲ့ဆိုရင်ကျွန်တော်တို့ဒီ Google Chrome ထဲကိုဝင်လိုက်မှာပေါ့နော် Google Chrome ထဲကိုဝင်ပြီးတော့ကျွန်တော်တို့ဒီ Realme C3 ကိုတစ်ချက်လောက်ရိုက်စာကြည့်ကြည့်လိုက်မှာပေါ့နော် Realme C3 ကိုကျွန်တော်တစ်ချက်လောက်ရိုက်စာကြည့်ကြည့်မယ်เนาะဟုတ်ပြီ Realme C3 Jasmine website ကပဲကျွန်တော်တို့တစ်ချက်လောက်ကြည့်ကြည့်လိုက်မယ်เนาะဒီပေါ်ပါပဲဟုတ်ပြီအပြင် Realme C3 เนาะတော့ရအချက်လက်တွေသွားကြည့်မယ်ဆိုရင်ကျွန်တော်ဒီ media tab ပေါ့เนาะဟုတ်ပြီ media tab ဆိုရင်ကျွန်တော်တို့နောက်တစ်ခုကကျွန်တော် touch point လေးကြည့်မယ်เนาะ media tab ဆိုရင်တချို့လုံးနေစမပြေခဲ့ဘူးဆိုရင် Realme C3 ကိုကျွန်တော်တို့ဒီ ISP join ရတာနေเนาะ ISP join ရတာရှိမယ် MDK လုံးနေဆိုရင်ဟုတ်တယ်နောက်တော့ Oppo A3s တို့ A5s တို့ ਨੇ သက်ဆင်တာဗောနော်ဟုတ်ပြီနောက်ပြီးတော့ Redmi ထဲမှာဆိုရင် Redmi 7ဗောနော် Redmi 7ရှိမယ်နော်ဟုတ်ပြီဒါပေမဲ့ကျွန်တော်တို့ဒီအလုံးကနော်ကျွန်တော်တို့ power ပိတ်ပြီးတော့နော်အတန်တိုးတဲ့ခလုံးနဲ့အတန်ချဲတဲ့ခလုံးအစုံနှိပ်ပြီးကြိုးထိုးလို့ဆိုရင်ဒီ MDK driver တိတယ်အဲ့နီးနဲ့ကျွန်တော်တို့ဖြည့်မှာဗောနော်ဟုတ်ပြီကျွန်တော်တို့က TFT 2နဲ့လည်းရမယ်လို့ထင်တယ်ကျွန်တော်တို့ unlock 2နဲ့ပဲကျွန်တော်စမ်းကြည့်လိုက်မယ်เนาะဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့သိရပြီเนาะကျွန်တော်တို့ထဲမှာเนาะ unlock 2လည်းကျွန်တော်တို့ထည့်ပြီးပြီเนาะ MDK driver မှာเนาะ MDK driver လည်းကျွန်တော်တို့ထည့်သွင်းပြီးပြီဆိုရင်ထည့်ရသေးဘူးဆိုရင်လည်းဘာမှစိတ်ပူစရာမလိုဘူးဗောနော်ကျွန်တော် channel ထဲမှာအချက်လောက်ဝင်စာကြည့်ကြည့်ပြီးတော့အဲ့ဒီအတိုင် MDK driver ထည့်သွင်းတယ်ထည့်သွင်းပြီးတော့ကျွန်တော်တို့နောက် unlock 2လဲကျွန်တော်တို့ setup လေးလောက်ထားလိုက်ပြီးပြီဆိုရင်ဒီနေ့တိုင်းကျွန်တော်လည်းပြန်လုပ်လို့ရပြီပေါ့နော်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော် unlock 2လေးတစ်ချက်လောက်ဖွင့်လိုက်မယ် unlock 2ဖွင့်လိုက်ပြီးတော့ကျွန်တော်တို့ဒီ realme ကကျွန်တော်တို့ဒီဟိုနေ oppo ထဲမှာပါမယ် oppo နဲ့ oppo နဲ့ realme နဲ့ကတူရပါတော့။ဟုတ်ပြီအဲ့ဒါဆို Oppo ထဲကိုကျွန်တော်နှိပ်လိုက်မယ်ပေါ့နော်။ Oppo ထဲကိုနှိပ်လိုက်ပြီးတော့ဒီ Realme C3 ကိုကျွန်တော်တို့တစ်ချက်လောက်နှိပ်ကြည့်ကြည့်လိုက်မယ်နော်။ Okay Realme C3 တွေ့ပြီ။ Realme C3 i เนาะရှိတယ်နော်။ C3 ပဲ။ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ Note Battery Stack ကိုကျွန်တော်တို့တစ်ချက်လောက်နှိပ်မယ်။ Okay နှိပ်လိုက်ပြီနော်။နှိပ်လိုက်တဲ့ချိန်မှာကျွန်တော်တို့ဖုန်းနဲ့ဖုန်းကိုကျွန်တော်ကြိုးထိုးပေးရမှာပေါ့နော်။ကြိုးထိုးပေးဖို့အတွက်ဒီလုံးလေးကလည်းကျွန်တော်တို့နော်ဒီလုံးလေးမှာကြာတော့လေကျွန်တော်တို့ဒီမှာเนาะခလုတ်လေးပြန်တယ်ခလုတ်လဲလိုက်တော့ရတယ်ကျွန်တော်တို့အသိဒီညကြီးဆိုတော့ကျွန်တော်မလဲချင်တော့ဘူးမလဲချင်တော့ဘာလဲကျွန်တော်နှီးကကျွန်တော်စာခဏလေးနဲ့ပဲထောက်လိုက်တော့မှာဟုတ်ပြီဆက်လီပိတ်လိုက်မယ်เนาะ Okay ဆက်လီပိတ်မယ်ဆက်လီပိတ်လိုက်ပြီးတော့ကျွန်တော်ဒီနားလေးကိုစာခဏနဲ့ထောက်ထားမယ်လိုလေးနှိပ်မယ်ကျိုးပစ်ထိုးလိုက်မယ်เนาะโอเคมีลาบีဆိုရင်ကျွန်တော်ကျိုးလေးပြစ်ထိုးလိုက်အောင်โอเคနောက်ခုလိုမျိုးဒန်းလေးပြေးသွားတယ် user data file မှာကျွန်တော်โอเคပြသွားပြီဆိုရင်တော့အဆင်ပြေပြီဟုတ်ပြီဒီနေရာမှာကျွန်တော်ပြောချင်တာနောက်တစ်ခုကကျွန်တော်တို့ဒီကောင်ဒီ Oppo လုံးနေ Oppo Realme လုံးနေရာကျွန်တော်တို့ Google စားပေးရတာဖြစ်တဲ့အတွက်ကျွန်တော်တို့အရင်တောင်းခဲ့တဲ့အရင်ကျွန်တော်တို့ဖိနာခဲ့တဲ့တောင်းခဲ့တဲ့ Google အကောင့်ကြီးပြန်တောင်းနေတက်တယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့เนาะဒီမှာခုနလေးကเนาะဒီ battery stack ကိုနှိပ်ပြီးတော့ alpha ဘီပေါ့နော် plug လေး alpha ဘီဆိုပြီးတော့ပေါင်းနေရှိတယ်เนาะအဲ့ဒါနဲ့တခါလည်းဖြည့်လိုက်လေရတယ်ကျွန်တော်ဆက်လေးနှိုးကြည့်လိုက်ပါဆက်လေးနှိုးကြည့်လိုက် alpha v ပါနေတယ်ဆိုရင်တော့ကျွန်တော်တို့ဒီမှာနော် alpha v ကိုခုနအတိုင်းပြန်လုံးလိုက်ရပြီပေါ့နော်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ဒီကထုံးစံအတိုင်းနော်ဒီဆက်လေးပြန်ကျိုးလေးဖြုတ်လိုက်မယ်ကျိုးလေးဖြုတ်ပြီးကျွန်တော်ဆက်လေးနှိုးကြည့်အောင်
โอเคเจ้าดีเนี่ยยောက်ลาไปဆိုရင်တော့ကျွန်တော်နှိမ့်နှိမ့်လေးနဲ့ပဲကြော်သွားလိုက်ရုံပဲပေါ့နော် alpha b ပါတယ်ဆိုရင်တော့ခုနကကျွန်တော်ပြောသလို alpha b လေးကိုပါတစ်ခါတည်းထည့်ကြော်သွားပြီပေါ့နော်ကျွန်တော်ဒီတိုင်းလေးပဲကြော်သွားလိုက်မယ်ကိုလိုချင်းရဲ့ language ကိုယူပြီးတော့တစ်ခါတည်းကြော်သွားလိုက်လို့ရတယ်နှိမ့်နော်နှိမ့် skill မြားလေးတွေ့နေမြားနဲ့ကြော်သွားလိုက်မယ်နော်ကျွန်တော်နှိမ့်ကိုဆက်ပေးမယ်ကျွန်တော်လေးဖိန်လိုက်ကြည့်ကြည့်မယ်ကျွန်တော်နှိမ့်ဆက်ပေးလို့မရအောင်ဆိုရင်မိုးနဲ့ပဲထပ်ကြော်မယ်ဟုတ်ပြီဟုတ်ပြီကျွန်တော်ထပ်ရွေးမှာပေါ့နော်တတန်းလေးထပ်ကြော်သွားလိုက်ရုံပဲအဲဆိုရင်ကျွန်တော် home screen လေးရောက်ပြီဆိုရင်ဒီ folder ကျွန်တော်တို့ပြန်တုံးလို့ရပြီပေါ့နော်ဟုတ်ပြီကျွန်တော်ကြည့်ကြည့်လိုက်မယ် home screen လေးမရောက်ခဲ့ဘူးဆိုရင်တော့ကျွန်တော်တို့နော်ဒီတိုင်းကျွန်တော်တို့ဒီ alpha v log ကိုကျွန်တော်ပြန်လောက်အောင်ပါပေါ့နော်ဒီ video လေးကတော့ဒီလောက်ပါပဲနော်အခုလိုမျိုးဖုံးပြမြင်နည်းတွေပေါ့နော်စိတ်ဝင်စားတယ်မိတ်ဆွေကစိတ်ဝင်စားတယ်ဝါသနာပါတယ်ဆိုရင်ကျွန်တော်ရဲ့ YouTube channel လေးကို subscribe လေးနှိပ်ထားပေးဖို့တောင်းဆိုချင်ပါတယ်ဒီ video လေးကတော့ဒီလောက်ပါပဲ